ဒီစီကတော့တည့်တဲ့အတိုင်းပဲစိတ်တယ်ပေါ့နော်အဲအမတို့ရဲ့ဒီအဓိကတော့စစ်ထဲနေနော်စစ်ထဲဟောင်ကောင်လက်ရနေနော်ဟောင်ကောင်ဒီဇိုင်းနေပေါ့နော်အဓိကကအမဆိုင်ရာတစ်ခုကောင်းတာလေဟိုပါပေါ့လူတိုင်းဝင်နိုင်မဲ့ဟိုပါပေါ့ဒီလိုအစင်လေးတွေလောက်ထားပါပေါ့နော် fancy လေးတွေများတယ်ပြေသွားဟိုဟိုထောင်ချီတောင်းချီဟာထက်ပေါ့နော်အဲ့လိုဟိုရာဆဲအဲ့လိုကနန်းတွေဆိုရင်ဒါလူလူတိုင်းဝယ်ဝတ်နိုင်တယ်လေအဲ့ဆိုအများဆုံးအဲ့ဒါဒီဒီရောက်မှာပေါ့တင်ကနန်းဆဲကနန်းပဲရှိတယ်လူတိုင်းဝယ်နိုင်တယ်နော်မက်ဆင်ဂျာအရန်ကောင်းပါတယ်ဟုတ်တိုက်တယ်လူကနှုတ်သွားတယ်အဖေဆိုနှုတ်တွေဝတ်တော့တယ်လူကပို့ပြီးတော့လူစိတ်တာပါနော်ဟိုဟိုဘုလို့ခေါ်မဲ့လူကြီးဆက်ဆံဝတ်တော့လူကဝတ်စုံနဲ့မလိုက်ဘူးလေဒါဆိုရင်ဒါဟိုဟောင်ကောင်ဒီဇိုင်းကနော်ချစ်စရာလေးမှာလောက်တာအဖက်ဖက်လေးနေသိပြီအဖက်ကလေးနေလက်ကဝမ်းဆက်လေးတွေပေါ့ချစ်စရာလေးလားလက်ရလေးတွေဖန့်တာနော်ဟုတ်ကဲ့အိမ်မောင်းတော့ခွဲပေါ့ပြီးမှာဖေးတကားကြီးရဖွင့်ပေးတာပဲဆိုတော့ကျွန်တော်တို့ပေးတော့မှာပေါ့နော်ဟုတ်ကဲ့ဘယ်လိုပြောရမလဲဆိုတော့ဟိုကျွန်မကလည်းတစ်ခါမှမကြော်ညာဘူးဒါပေမဲ့မဆင်းနဲ့လုံရင်အဆင်ပြေမိုင်ပဲစပြီးတော့မဆင်းကနေတစ်စိတ်ကိုစိတ်ကိုလည်းဆက်သွယ်ပြီးတယ်လေဒါပေမဲ့ဒီမသားလာတဲ့အဆင်ပြေပါတယ်မဆင်းကရဟန်းသဘောကောင်းတယ်ရဲလည်းကြည့်ဖို့ကောင်းမဆင်းစဉ်းစားရမော်နော်ရောင်းလဲဆိုရင်ဖြစ်ဖြစ်ပြမဆက်တော့တိတ်ပြီးတော့ဟိုအယောင်းဝယ်အဝစံတိတ်မရွှေဘူးပေါ့နော်စဉ်းစားတယ်ဟဲ့ကိုစိတ်လေးဆိုအရင်အဆင်ပြေမှာပဲ तू ရောင်းတက်တယ်လေပြောတာလည်းလေနန်းစတော့ပြောရဆိုတာဟဲ့အမနဲ့တော့အဆင်ပြေမယ်ကိုနဲ့တခုညာသူနဲ့ဆိုသုံးခုလောက်ရောင်းအောင်ပါပေါ့နော်အဲအဲ့လိုမျိုးစဉ်းစားပြည့်စမဆက်အမရဲ့လို့ကိုစိတ်လေးခေါ်ပါလားလို့အဲ့ဒါကိုစိတ်နဲ့အရင်ဇေယျောက်တက်တယ်လို့ပြောတာတကယ်တကယ်ထင်ထားတယ်လို့ပြောတာဟုတ်ကဲ့အဓိကစေတနာပါတာလေအလုပ်လုပ်တာမဆက်တော့အဲ့ဒါတော့သဘောကျတာပေါ့နော်ဟုတ်ကဲ့စိတ်ရောက်လေးဆိုတော့ဒီပြင်းနေအောင်ပဲနော်ဒါကိုမဆက်ကစကားကိုဆက်ခေါ်ပြီးစဉ်းစားခေါ်တာမရအဲ့လိုမျိုးအရန်လဲချစ်တယ်အရန်လဲကျေးဇူးတင်တယ်။ရတဲ့ကူညီနေကြလေ။ဟုတ်တယ်။သူလည်းကိုယ်ကူညီကိုယ်လည်းသူကူညီအဲ့လိုမျိုးပေါ့နော်။မဆင်ဟိုပထမအဦးဆုံးပေါ့နော်တကြောပြန်အမှုပညာပြန်လုပ်တဲ့အချိန်မှာကျွန်တော်နဲ့မဆင်နဲ့ပထမအဦးဆုံးပဲ live stream ရေဒနာစရောင်းမှုသေးတယ်။အဲ့တော့ကျွန်တော်ဖုန်းကြီးဝေးပြီးထွက်ခါစားလေးပေါ့နော်။အဲ့တော့အမနဲ့ရောင်းနေရအမကျွန်တော်ဘယ်လိုပြောတတ်ဆိုတတ်လဲဆိုတော့အမတိသွား။အဲ့နေ့ကကျွန်တော်ရောင်းဖို့မဟုတ်ဘူးအမအတွက်ပဲရည်ရွယ်ပြီးသွားရင်းနဲ့အမဟင်းနေမလားထိုင်နေမလားရောင်းလို့ပြောတာနဲ့ကိုကလည်းတတိပညာမနေတာပေါ့နော်အဲ့နေ့မှလည်းရောင်းပြီးဖြစ်တယ်အဲ့တော့အမကျွန်တော်ဒီနေ့မှလည်းသူအလုပ်ရှိလာတဲ့အခါမှာသူကျွန်တော်ပြန်ပြီးတော့လက်တွဲပြီးတော့ဒါခေါ်ဆောင်ပေးတယ်အများတန်းကျွန်တော်တို့အီရိုမားနဲ့အလုပ်နဲ့ပတ်သက်လို့ရှိရင်အမဘတော်မှမငြင်းဘူးရိုက်ပေးတယ်ရှိုးရှောက်ဆိုလည်းရှောက်ပေးတယ်အဲကျွန်တော်တို့ကိုလည်းအမကသူ့မှာအလုပ်တွေရှိလာပြန်ချိတ်ပေးတယ်သဘောတရားသူကြော်ညာလက်ခံထားတယ်ကျွန်တော်တို့ကိုဟီအဲဟီအဲဆိုပြီးကိုအပူကြဒီပလတ်စတာကြော်ညာလည်းအမပဲချိတ်ပေးတာပြီးတော့အမချိတ်ပေးတဲ့အလုပ်တွေအများကြီးပဲပေါ့နော်အဲ့လိုမျိုးသူကခန့်ခန့်ကြီးထမင်းဆိုင်ကြော်ညာအခြေကြော်ရိုက်တော့တယ်သူချိတ်ပေးတယ်အဲ့လိုပဲကိုကလည်းကိုအမဆိုတော့ကိုမှာအလုပ်တွေရှိရင်တောင်တိတော်မိသားစုလိုဖြစ်နေတာပေါ့နော်အဲ့တော့ဟိုအမနဲ့လောက်ရမယ်ဆိုရင်အရန်လဲပြောတယ်ပတ်စံရရများရဘလောက်ရရများရအဲ့တော့မမဆိုပြီးချင်းတလောက်ပဲပြီးလို့ပြောတာဒါပေမဲ့မမဆိုအရန်ချစ်နေဆိုဒါတွေအကုန်လုံးယူသွားလိုက်တော့တယ်ဒါတွေအကုန်လုံးယူလိုက်တော့မှာရောက်ရပြင်းနေရမယ်နော်ယောက်ျားနဲ့ဟာမမဆိုယောက်ျားကျွန်တော်ပိုတော်ရှင်းနေရတယ်ဟုတ်တယ်အဲ့ဒါလေးပြောပြလိုက်ဘယ်လိုရှင်းသွားလဲအဲဟုတ်တယ်သူကဟာလေမော်လမြိုင်မှာအဲဘာလဲ thank you thank you ရှင်းဆိုင်ပါဘောဘာလဲသူကချိုးရောက်တော့နေလဲပြီးစိတ်နေရောက်တဲ့အချိန်မှာလေသူကလေမော်လမြိုင်တမျိုးလုံးချုပ်သွားပြီးတော့အကုန်လုံးရောင်းခဲ့တာအဲ့တော့မမမျိုးသားတိရဲတဲ့မဆိုးကကြတော့သူကအရင်အဲမစတာတဲ့ဇီယောင်းတဲ့လူကမဆင်းရမဆိုးကိုပြောတာမဆိုးကကျွန်တော်ကသူကနာမည်နဲ့လူနဲ့တွဲပြီးမမှတ်မိဘူးပေါ့နော်မမှတ်မိတဲ့အချိန်မှာအိမ်ပြန်ရောက်သွားတော့မဆိုးကသူ့မျိုးသားကိုတိုင်ပင်တော့တိရဲလေးတဲ့ဒီကောင်ကားတဲ့မော်လမြိုင်မှာတဲ့တင်ကဝင်းနဲ့တော့သူထောင်ချီပြီးရောင်းသွားလေဆိုပြောတဲ့အချိန်မှာလေအော်လို့ကျွန်တော်အမမျိုးသားမမြင်ဘူးဒါပေမဲ့အရန်ချစ်သွားတည်ရမလားကျွန်တော် recommend ပေးလိုက်တဲ့အတွက်ကြောင့်မဆိုးကကျွန်တော် 100% ယုံကြည်သွားတယ်အဲ့အချိန်မှာကျွန်တော်အစွမ်းကိုစူးစမ်းပေးပါတယ်အမအိမ်မှာကျွန်တော်ကြောင်ညာတွားရိုက်တဲ့နေတော့ဆိုရင်ရိုက်ပြီးသွားအချိန်မှာတတိယဟာအမလို့ရိုက်တယ်ဆိုတဲ့အကြောင်းလေး live လေးတင်ခဲ့တော့ဆိုတော့အဲ့ဒါအရင်ပေါက်သွားတယ်အခုလေအမမရောက်ခင်မှာတည်းအဲ့ live ကိုကြည့်ပြီးတော့လာဝဲွားတယ်ဟုတ်တယ်ပျော်စရာကြီးဟုတ်တယ်ဈေးစားပါပြီပေါက်သွားပြီအဲ့တော့အရင်ကဝန္ဒနာပါတော့မစိရောင်းမှုတယ်လေရောင်းမှုမစိဘူးပေါ့နော်မစင်နဲ့ကြတာဟုတ်ကိုကိုလိုက်ရောဝေးစုပါရောပါလို့ပါအာပါတော့မစရအရင်တော့ဆိုရင်အဲ့ဝေးစိမ့်မြုပ်ဖို့တမ်းများတယ်အဲ့ဒါအဲ့တော့ဗာလဲပြည့်စင်တော့မလူလူစီမောဝယ်တာများတယ်ပြည့်ရှိဆိုင်ဝယ်တာပေါ့နော်အဲတူကြံရောက်မဲ့အဲရှူတာနော်ရှူတကဆိုင်ရတာဆိုင်မှာအဲတီရှူပြီးတော့အပေးပါလို့အလိုက်စီးလေးမှာမများအပေးကြပါလို့လက်ဆောင်လေးတွေပေးပါမယ်လို့နော်အားလုံးမဲဖောက်ပေးပါလေမဲဖောက်ပေးပါမယ်ဘယ်လိုဖောက်ပါလဲမဆင်းကိုဖောက်ပါလားစိတ်ချင်းကိုဖောက်ပေးပါလားဖောက်ပါမလို့ဆိုရဲသူဖောက်ပါโอเคစိတ်
ရွှေတကားဆိုတဲ့ရေတနာဆိုင်ကစိန်နေရွှေလေးပလက်တီနမ်နေကြောင့်ရေတနာမျိုးစုံကိုဒါဈေးနှုန်းချူတာစွာနဲ့ရောင်းချပေးနေတာဖြစ်ပါတယ်အာမခံချက်အပြည့်လဲရှိတဲ့တနည်းအတွင်းမှာဝယ်ယူမယ်ဆိုလို့ရှိရင်ဒါလဲလဲမယ်ဆိုလို့ရှိရင် percent အဖြစ်ကလဲရင် 4% ရောင်းရင် 8% မှာတနည်းကျော်သွားလို့ရှိရင်လဲရင် 0% ရောင်းရင် 8% ဆိုတော့ကြိုက်တဲ့လောက်ဝယ်မရှုံးဘူးဆိုတာကရွှေတကားစင်ရွှေတနာဆိုင်ဖြစ်ပါတယ်လို့အာမခံချက်ပြေဝပြေးတယ်ဆိုတဲ့အကြောင်းကိုလည်းထပ်ပြီးပြောချင်ပါတယ်ကျေးဇူးများတင်ပါတယ်ခင်ဗျာ